င်္ဂလာပါရှင်ရန်ကုန်မြို့တွင်မှာကျင်းပပြုလုပ်ရရှိတဲ့ပွဲမျိုးမျိုးအခမ်းအနားမျိုးမျိုးတွေကိုတင်ဆက်ပေးနေတဲ့ရန်ကုန်မြို့ရဲ့စီးပွားရေးနေပြီးတော့ပရိသတ်တွေကိုလွှင့်ချွေးစွာနဲ့ကြိုဆိုလိုက်ပါရှင်ဒီနေ့မှာဆိုလို့ရှိရင်တော့လယ်လန်းစင်တာမှာကျင်းပပြုလုပ်တဲ့ Sony MDR New Product Launch အခမ်းအနားကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ပရိသတ်များကဆက်လက်ကြည့်ရှုပြီးတော့ခံစားကြပါအောင်ရှင်အခုပရိသတ်များမြင်တွေ့နေရတဲ့ Sony MDR New Product Launch ခန္ဓာကိုယ်တော့လှယ်ဒန်းစင်တာမှာစီကားတိုက်မြိုက်စွာကျင်းပပြုလုပ်ခဲ့ပါတယ်ရှင်။ပရိသတ်များရှင် Sony MDR New Product Launch အခမ်းအနားကိုယ်တော့ Sony မှတာဝန်ရှိလူကြီးမင်းများ၊စာနယ်ဇင်းမီဒီယာမှတာဝန်ရှိသူများနဲ့ဖိတ်ကြားထားတဲ့ဧည့်သည်တော်များစုံစုံလင်လင်တက်ရောက်ခဲ့ကြပါတယ်။Sony MDR New Product Launch အခမ်းအနားစတင်ချိန်မှာတော့အခမ်းအနားမူမှာ Sony MDR New Product အကြောင်းကိုရှင်းလင်းပြောကြားခဲ့ပါတယ်ရှင်။အဲဒီနောက်မှာတော့ Sony ရဲ့ Head of Myanmar Branch Shinichi Murama ဒီကနေ့ကျင်းပပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်။ဒီနေ့ကျင်းပပြုလုပ်ခဲ့တဲ့အခမ်းအနားနဲ့ပတ်သက်ပြီးတော့လည်းသိလူသမားတွေကိုတောင်းရှိသူတဦးမှအခုလိုပဲပြောကြားခဲ့ပါတယ်ရှင်။Good afternoon. My name is Shinichi Miura from Sony Corporation Myanmar branch. This time our event is directly to consumers. We are targeting especially younger generation. Then our audio products, high quality products, we would like to show to the consumers directly. Then this time we are going to have three types of headphones, overhead type, then in-ear headphones and then also noise cancelling products together with walk mount. This is many good colors. It will going to appeal to the many younger peoples, so it will be good opportunities for everyone to have experience good quality of the music. This time we are going to have a special guest, Sony's MDR ambassador Bunny Pyo and Min Sandy. So I hopeAll the consumers enjoy this event. Thank you very much. အရင်နောက်မှာတော့အကအဖွဲ့များမှကြောက်ရွံ့လာတဲ့အပရိသတ်များကိုကပြဖြောပြီးခဲ့ပါလိမ့်ရှင်ဆလဘီ Sony MDR New Product ရဲ့ Brand Ambassador များဖြစ်ကြတဲ့တီးတန့်ရှင်ဘန်နီဖြူနဲ့တီးတန့်ရှင်မီဆန်ဟီတို့ကလည်း Lucky Draw Game အစီအစဉ်များကိုစတင်ကျင်းပခဲ့ပါလိမ့်ရှင်ကဲပါကိုဒီနေ့ဟာဆိုလို့ရှင်ပေါ့နော်ဒီ Sony MDR headphone ရဲ့ပတ်သက်ပြီးတော့ပြောပြပေးပါအောင်ကိုဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ကျွန်မပြုလုပ်တဲ့ပွဲကတော့ Sony MDR headphone series တွေပေါ့နော် new product series တွေကိုကျွန်တော်မိတ်ဆက်တဲ့ပွဲလေးဖြစ်ပါတယ်ဒီပွဲမှာကျွန်တော်တို့ဒီနေ့မှာဆိုလို့ရှင်အထူးသဖြင့်ကျွန်တော်တို့ counter 4ခုအနေနဲ့ကျွန်တော်ပြသပါမှာပါအဲ့ဒါဘာလို့ပါလဲဆိုလို့ရှင်ကျွန်တော်တို့က promo သုံးနေတဲ့ high res audio နော် high resolution audio fine တွေကို playback လုပ်ပေးနိုင်တဲ့ကျွန်တော်တို့ headphone series တွေကိုခင်းချင်းပြသပေးထားတယ်ပြီးလို့ရှိရင်တော့ fashion ပေါ့fashion ဒီတချင်းတန်စင်ကိုနားထောင်တဲ့အခါမှာနားစင်ုံနဲ့မဟုတ်ဘဲနဲ့ fashion ကြကြကျွန်တော်တို့ဟို headphone တွေကိုတုံးဆွဲခြင်းတဲ့ customer တွေအတွက်ဆိုလို့ရှိရင်လည်းကျွန်တော်က fashion book လေးကိုကျွန်တော်ခင်းချင်းပြသပေးထားပါတယ်အဲ့ဒီပြင်မှာနောက်ထပ်ပြီးလို့ရှိရင်ကျွန်တော်ကဒီ dance ပေါ့တချင်းနားထောင်တဲ့အခါမှာတကယ် bass တန်ကိုမှဦးစားပေးပြီးတော့မှတကယ် DJ တချင်းနေနဲ့ကျွန်တော်ပျော်မြူးခြင်းနဲ့ကျွန်တော်လူငယ် customer တွေအားလုံးအတွက်ကျွန်တော်တို့ကဒီ dance series ကိုလည်းကျွန်တော်ခင်းချင်းပြသပေးထားတယ်။နောက်ပြီးတော့ဒီနေ့မှာကျွန်တော်က new product အနေနဲ့ပေါ့နော်။ hear series တွေဖြစ်တဲ့ကျွန်တော်တို့ headphone တွေကိုလည်း color 5မျိုးနဲ့ကျွန်တော်ဒီနေ့ခင်းချင်းပြသပေးထားပါတယ်။အဓိကကျွန်တော်တို့ဒီ product ဒီ Sony ရဲ့ headphone တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ high resolution ဆိုတဲ့ audio file ကကျွန်တော်ဒီနေ့မှာပရိုမျောင်းမှာကျွန်တော်တို့ကဒီ customer တွေအနေနဲ့ပေါ့နော်။ဒီပုံမှန်နေ့စဉ်ကျွန်တော်နားထောင်နေရကြတော့ကျွန်တော်ကဒီ MP3ဒီ file ရှိမယ်ဒီတက်ပူကောင်းတဲ့ file ဆိုလို့ရှိရင်ကျွန်တော်က CD quality ရှိတဲ့ file နားဆင်နေကြတာပေါ့အခုဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒီ MP3 file တွေကျွန်တော် CD file တွေ quality အတန် quality ထက်ပိုမိုကောင်းမွန်တဲ့ကျွန်တော်က high resolution audio file တွေပေါ့နားဆင်ခံစားဖို့အတွက်ကျွန်တော်တို့ကဒီ headphone တွေကို Sony ကနေမှဒီနေ့မိတ်ဆက်ဖွင့်လို့ပေးရဖြစ်ပါတယ်အဲ့ဒီဓာတ်တွေကိုလည်းကျွန်တော်တို့ကဒီ product ကိုလည်း product category များများနဲ့ကျွန်တော်တို့အခုဒီနေ့ခင်းချင်းပြသပြီးတော့ customer တွေကိုကျွန်တော်တို့ရောင်းချပေးရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုဒီ Sony MDR ပေါ့နော်ဒီ headphone နဲ့ပတ်သက်ပြီးတော့လည်းပြပြပေးပါအောင်ကိုဟုတ်ကဲ့ Sony MDR ဆိုတော့ Sony ကနေပြီးထုတ်လုပ်ထားတဲ့ကျွန်တော်တို့ headphone တွေအားလုံးကိုကျွန်တော်ကဒီ MDR ဆိုတဲ့ Music to Sound Respect ဆိုတဲ့ series နံပါတ်လေးနဲ့ပေးထားတာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီ Sony MDR headphone ရဲ့ပေါ့နော်အသုံးပြုပုံအစစ်စစ်နဲ့အရွေသွေးပိုင်းနဲ့ပတ်သက်ပြီးတော့လည်းပြပြပေးပါအောင်ကိုဟုတ်ကဲ့ပါ
Sony headphone တွေအနေနဲ့ကတော့အသုံးပြုပုံအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဟိုကျွန်တော်တို့သုံးရတာလေလေကူပါပဲပုံမှန်ကျွန်တော်တို့အခက်အခဲသုံးရပုံမှန်မဟုတ်ပါဘူး headphone CD ဖြစ်တဲ့တကြောင်မို့လို့အဲအသံ quality ဘိုင်းမှာတော့ကျွန်တော်ကအထူးကောင်းမွန်အောင်ကျွန်တော်ပြုလုပ်ပေးထားတယ်ခင်ဗျအဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်ကဒီပုံမှန်ကျွန်တော်နေ့စဉ်နားထောင်နေကြ CD quality တွေဒါမှမဟုတ်ရှင်ဒီတက်ကျွန်တော်တို့ကအားနေတဲ့ MP3 file တွေအဲ့ဒီဟာတွေတက်ပုံမှန်ကောင်းမွန်တဲ့CD quality ချက်ပုံမကောင်းမွန်တဲ့ကျွန်တော်က high resolution audio file တွေကိုတော့ဒီနေ့မှာ online မှာလည်းကျွန်တော်တို့ကနားဆင်နေကြပြီတော်တော်များလည်းကျွန်တော် user တွေနားဆင်တာတော့တွေ့ရတယ်အဲ့လိုမျိုး high resolution အရန်ကိုကောင်းမွန်တဲ့အသံ file တွေကိုနားဆင်ဖို့တဆိုနေရနေဒီနေ့မှာ high resolution ကျွန်တော် audio ကို playback နားဆင်ပေးနိုင်တဲ့ headphone series တွေကိုကျွန်တော်ဒီနေ့မိတ်ဆက်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒီ Sony MDR headphone ဝယ်ယူအပေးမဲ့ customer တွေအတွက်စကားလက်ဆောင်လေးလည်းပြောကြပေးပါဦးကိုโอเคว่ะကျွန်တော်တို့ဒီနေ့customer အနေနဲ့ကိုလည်းကျွန်တော်တို့ဒီနေ့ကျင်းပတာတော့ကျွန်တော်2ရက်3ရက်4ရက်ပါเนาะကျွန်တော်ဒီနေ့2ရက်3ရက်မှာ3ရက်4ရက်မှာဆိုလို့ရှိရင်လည်းပဲကျွန်တော်ဒီမှာကောင်တာအဖြစ်ကျွန်တော်4မျိုးကျွန်တော်ခင်းချင်းပြသပေးထားတယ်အဲ့မှာဆိုလို့ရှိရင်ကျွန်တော်ကတော့ပြောတဲ့ high resolution audio file တွေကိုလည်းကျွန်တော်တို့ကတခါတည်းဒီမှာလာရောက်ပြီးတော့နားဆင်ခံစားနိုင်ပါတယ်အဲ့ဒါပြင်ပေါ်မှာပြီးတော့ကျွန်တော်ဒီ fashion ကိုသိဝင်စားတဲ့customer ရဲ့အနေဆိုလို့ရှိရင်လေ headphone ကိုနားဆင်ုံတက်တက်တယ်မဟုတ်ပဲね fashion ကြကြကျွန်တော်တို့သုံးဆွဲနိုင်ဖို့ဆိုတာ color အရည်သွေးစုံစုံလင်နဲ့လည်းကျွန်တော်ခင်းကျင်းထားတဲ့ counter လေးလည်းရှိပါတယ်အပြီးလို့ရှိရင် DJ တချင်းတွေပေါ့ DJ music တွေတကယ်ပဲ club ထဲကိုရောက်နေသလိုမျိုးခံစားလို့ရစီပဲကျွန်တော်တို့က headphone အမျိုးအစားတွေကိုလည်းကျွန်တော်ဒီနေ့ဒီ dance counter မှာခင်းကျင်းပြသပေးထားတယ်နောက်ပြီးတော့အထူးသဖြင့်ကျွန်တော်ဒီနေ့မိတ်ဆက်ထားတဲ့ဟာကြတော့ Heroes CV ဖြစ်တဲ့ကျွန်တော်က Sony headphone တွေကို color 5မျိုးနေနဲ့ color ကလည်းကျွန်တော်တို့ကနေ့စဉ်မြင်တွေ့နေကြတဲ့ color မျိုးတွေမဟုတ်ပဲねပုံမစမ်းသစ်တဲ့ color အရောင်သွေးလေးတွေနဲ့ fashion ကြကြလေးနဲ့သုံးစွဲနိုင်ဖို့အတွက်ကျွန်တော်က Heroes CV တွေကိုလည်းကျွန်တော်ခင်းကျင်းတတ်တာပြထားပါတယ်အဲ့အတွက်ကျွန်တော်တို့က customer များအနေနဲ့ဒီရဲ့ဘိုင်းမှာပဲဖြစ်ဖြစ်နောက်ကျွန်တော်တို့ showroom တွေမှာပဲဖြစ်ဖြစ်လာရောက်ပြီးတော့ကျွန်တော်တို့ Sony MDR တွေကိုခံစားနားဆင်ပေးကြပါလို့ကျွန်တော်တို့ဖိတ်ခေါ်ရနေကျွန်တော်တို့ဖိတ်ခေါ်ပြီးရှင်ပါတယ်ခင်ဗျာဆက်လက်ပြီးတော့လေတီးတန့်ရှင်မိဆန်နီမှာတီးတချင်းများဖြစ်လဲတီးဆူဖြောပြီးခဲ့ပါတယ်ရှင်အိမ်နောက်မှာတော့မော်ရီများမှာ Project Fashion Show ကိုပြသခဲ့ပါတယ်ရှင်ပြည်သူများရှင် Sony MDR headphone ကိုတက်တောက်တက်တာအသုံးပြုနိုင်ဖို့နဲ့မြင်မာတဲ့တန်စင်ကိုနားဆင်ဖို့အတွက်ပေါင်းဆက်ထုတ်လုပ်ထားတာပဲဖြစ်ပါတယ်အကောင်းဆုံးတန်ဆင်များကိုဖြည့်ဆည်းပေးနိုင်မှုရည်ရွယ်ထုတ်လုပ်ထားတဲ့အတွက်စုညံတန်များကိုအနိုင်ဆုံးရှော့ချပေးနိုင်ပြီးကြည်လင်ပြသမှုအရှိဆုံးတန်ဆင်များကိုပေးစွမ်းနိုင်မှုအတွက်နှစ်ချက်စီတွေကိုတိုက်တင်းညံအုပ်ထားပါတယ်ရှင်ပရိသတ်များရှင်အခုတင်ဆက်ပြီးခဲ့တဲ့ Sony MDR New Product Launch ခန်းနာကိုတော့ပရိသတ်များကြည့်ရှုခန်းစားရတာခြေနဲ့နှစ်သိမ့်လိမ့်မယ်လို့မျှော်လင့်ရင်းနဲ့ပဲဒီကနေ့ရန်ကုန်မြို့ဝင်းကျေးအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ရှင်ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်